တော်ဆုံးကုန်သောအနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဘုရားအားပဏာယုကျုပ်လက်ဆုံမူ၍ရှင်ခိုးဥခိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပဏိတာမောကုတ်ဆရာတော်ဘုရားကြီး၏ကျေးဇူးတော်ဂုဏ်တော်ဉာဏ်တော်တို့ကိုအမြဲထားဝရဥထိတ်မှထားပြီးဆရာတော်ဘုရားကြီးမှပိဋကတ်သုံးပုံကိုမှွေနောက်၆ချက်အနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖျားအားပေါ်ကြဆုံးမဟောကြတော်တော်မူတဲ့ဥပန္နိတရားအတိုင်းကျေးဇူးရှင်မဟာကမ္မဌာနာစရိယဆရာတော်ဥတ္တမနနိပေညွန်ကြားတင်ပြထားသည့်အတိုင်းဥပဇ္ဇေနုလေးလာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်တဲ့လောက်ကိုတရားတဂမရိအားကျေးဇူးပြုသွားပါမယ်။ငါသည်မုတ်ချတေရမည်သုံးောက်ပွားကြပါ။ရှိခဲ့စားလိုက်ကြရအောင်ယနေ့သာသနာတော်နှစ်2562ခုနှစ်ကောဇာတက္ကတိ1380ပြည့်နှစ်နှောင်းတကူလာဇန်6ရက်နေ့မန္တလေးတိုင်းဒေသကြီးစင်ကိုင်မြို့နယ်ထန်းသုံးပင်ကျေးရွာအရိယာဝန္တမောဂဝိပဒနာမဂ္ဂင်ဓမ္မရိပ်သာကြီးအတွင်၌ဆယ်ရက်တိုင်တိုင်ကျင်းပပြုလုပ်အပ်သောမောဂဝိပဒနာတရားဝဲကြီးကလည်းသုံးရက်မြောက်လာတဲ့နေ့ညနေပိုင်းသစ္စာလေးပါးတရားနှင့်ပဋိစ္စသမုပ္ပတ္တိယာသာသနာတွင်မှတည်တံ့ပေါ်လာတဲ့သာသနာတွင်တရား၅ပါး၆ပါးဒီတရားလေးတွေကိုကောင်းစည်းလေးတွေပေးပြီးတော့မှမနေ့ကစတင်ပြီးတော့ဟောကြားခဲ့ပြီ။သာသနာတွင်မှတည်တံ့ပေါ်လာတဲ့တစ္ဆာလေးပါးတရားတွေဆိုတာမိမိတို့ဘုံကံပါရမီရှိကြလို့သာလျှင်နာကြားခွင့်ရကြတာပေါ့။ဒါကြောင့်သာသနာတွင်မှလူဖြစ်ကြတဲ့ပုဂ္ဂိုလ်တွေဟာဘဝရဲ့တန်ဖိုးကိုနားလည်သဘောပေါက်ဖို့လိုတယ်။သာသနာရဲ့တန်ဖိုးကိုလည်းမြင့်မြတ်နိုးနိုးကြင်ကြံပွားများအားထုတ်ဖို့လိုတယ်။မြတ်စွာဘုရားဟောကြားထားတဲ့အဆုံးအမတွေဟာသောခါတော်တမောမြတ်စွာဘုရားဟာတရားကိုအစအလယ်အဆုံးအကောင်ဆုံးတရားတွေကိုဟောကြားခဲ့ပြီးသားဖြစ်ပြီးမြတ်စွာဘုရားဟောကြားထားတဲ့တရားတွေဟာပယ်စရာလည်းမရှိဘူးထပ်ပြီးတော့နှုတ်စရာလည်းမရှိဘူးထပ်ပြီးတော့ဖြည့်ဆွတ်စရာလည်းမရှိဘူးအစအလယ်အဆုံးသုံးပါးစလုံးနဲ့ပြည့်စုံတယ်အစအလယ်ဆုံးသုံးပါးသလုံးနဲ့ပြည့်စုံတယ်ဆိုတာသီလသမာဓိပညာမဂ်ခင်လမ်းကြောင်းပေါ်မှာရှောင်လန်းနေတဲ့ဒေသနာအစဉ်တွေပဲဖြစ်တယ်ပေါ့ဒါကြောင့်မြတ်စွာဘုရားကဝိနည်းအတ္တတဝါတွေကိုတရားဓမ္မဟောကြားတဲ့အခါမှာဒါနဥစားပေးပြီးတော့ဟောပင်ဟောညာတော်လေတစ္ဆာလေးပါးတရားတော်ဖြစ်ပြီးသားပဲကိုချင်းသီလတွေကိုဥစားပေးပြီးတော့ဟောပင်ဟောညာတော်လေတစ္ဆာလေးပါးတရားကတော့ဖြစ်ပြီးသားပဲတိုင်းရိုက်သစ္စာလေးပါးတရားတွေကိုလည်းဟောကြားတာရှိတယ်ပေါ့ဒါကြောင့်မြတ်စွာဘုရားဟောကြားထားခဲ့တဲ့ပိဋကတ်သုံးပုဒ်နိဂယ်၅ရဲ့ဓမ္မခန္ဓာပေါင်း8400ထိုထိုတရားဟူသည်များတို့သည်အရတ္တမအရတ္တဖို့ဒီဟူသောဉာဏ်တော်ကြီးနဲ့နိဗ္ဗာန်ကိုရည်မှန်းပြီးတော့ဟောကြားထားခဲ့တဲ့တရားတွေပဲဖြစ်တယ်ပေါ့ဒါကြောင့်ဒါနတရားပဲဖြစ်ဖြစ်သီလတရားပဲဖြစ်ဖြစ်သမထဘာဝနာတရားပဲဖြစ်ဖြစ်ပညာဉာဏ်ဥသိဖို့ပဲလိုတယ်။ဒါကြောင့်မင်းကစတင်ပြီးတော့ယောဂီတော်ဇင်တို့ရဲ့အသိဉာဏ်ထဲမှာ
ပညာတရားတွေတို့ဘာဘာစေခြင်းကသာသနာတွင်တရားငါးပါးတဲ့ကခန္ဓာအကြောင်းကိုစတင်ပြီးတော့ဟောကြားခဲ့ပြီ။အသိဉာဏ်ပညာတို့ဘာဘို့ဆိုရင်ကိုယ်ကိုယ်တိုင်ကလည်းအသိဉာဏ်ပညာရရရာကြောင့်ဖြစ်တဲ့တရားဓမ္မတွေကိုနာကြားပေးရမယ်။တရားဓမ္မနာကြားခြင်းအပြင်အသိဉာဏ်ပညာတွေဆိုတာတိုးတက်လာတာ။အသိဉာဏ်ပညာတိုးတက်လာတာနဲ့အမျှစဉ်းစားတွေးခေါ်တတ်တဲ့ဉာဏ်ကလည်းပါလာတယ်။ စဉ်းစားတွေးခေါ်တတ်တဲ့ဉာဏ်ဆိုတာဘယ်ကိစ္စပဲဖြစ်ဖြစ်လုံတဲ့နာနဲ့မလုံတဲ့နာဆိုတာရှိတယ်။ရှောင်ရံနဲ့ဆောင်ရံဆိုတာရှိတယ်။ဒါတွေကိုတရားဓမ္မနာကြားပြီးတော့မှတရားပေါ်မှာစဉ်းစားဆင်ခြင်တတ်တဲ့ဉာဏ်ရမှသာလျှင်မိမိရဲ့အသိဉာဏ်ထဲမှာတွေးခေါ်လာတာ။အဲ့တော့စဉ်းစားဆင်ခြင်တတ်တဲ့ဉာဏ်နေမြင့်လာတာနဲ့အမျှဘဝရဲ့အတိဘယ်ကိုကောင်းကောင်းကြီးနားလည်လာတယ်
kago yajara. Raja namadaka dandara nemia. Doesn't know the yogi doros and no the reha. Doka can think in yamshed and neighbor chanda jigo, mayaka dale, lu me. Mimi rupcha dandi de bawat dandara jango namalegebu. Bawat dandara jango baja namale dale. Mimi roma since I drink called that yambin yamashi gebu. Since I drink called that yambin yabaja mashige dale. Turo gaudiago jana jemashige jabu. Turo gaudiago jana jemashige jabu soda. Turo gaune bounding when mayaka de dredjang me. Tajang yakulu, turo gaune bounding me the gala. Turo gonga hojare, this saliva diarigo, na jagu yandi de echema. Pinya barimi. Chija yame, tuwa on juza jayame. Pinya soda la, di adinya soda, tuwa do dota la ramhobu, meswa biaga. Pinya soda, mimia yame, sibu yame. Lila yame, ero mimia sibu, lila bi, balo yamele. Sinsa be yadi. Go lila dare, pinya yadi. Go lila dare, adinya ni. Adi pinyari, tuta la on, sinsa be yadi. Since I be in Balo Yamale, let we boama, Jinjan, Boamia, Ato Yame. No ways on Ramiswa be a hoja de Ariha, than deity go. Goran di biro, agali go, Goran jinare de Ari vepsete. Tajan Boda Vada, soda, Goran jinare de Avepsete. So down your net, Navan soda, mayana mu. Goran Jinjan, Boamia, Ato be, Yuma, darling, Navan soda, yanaina. Anamadaka dandara ma boa muso jene gea de kagala donga. Mesu dongere boa ye lu meshigebu. De boa ya la le su dongere ave. Tajan su dong yu ne beroma gaudiariga ya ma mofu. Neven chanda suda. Gugurai nale de boba on juza yare. Gugurai kana boma. Kana ye dokarigo nale de boba on juza biroma. Dokane neven ne le yu nane boguri ma yanaina. Romyadwabiadama Najare Boguriha Dokan and Nebangu lay you nangere bo. Vajaule soda Mimiroya one machine in a gilida diaga chomutare. Chomutare at Rajamolu. D lens in ye the Nebangu Yosid lens in soda. Dilema diana nijare yogi duros in a golon di vidabe. Dabi met a yogi a ye chocho anto naima the la soda. Anto nane boguga, meshavi bula. Shani Rave, at a good one machine, the Kilina diaye, couch it jebo. Tajan deity soda, Kilina diave. Eri Kilina dia, the deity believe order. Deity believe order soda. Good one machine, the Dagaya deity. Mayos are thin in it, deity, the believe order and in it, dasita rave. Mayos are thin in it, the pinya de kuha. La believe order soda. Never babu, yota lumadoya. Twaya lanky magigo, dasi de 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 la da bobe. Arago, deity, believe boda, lusabi, janga, ma, puene. Tajam yeswa viaga, diluri nale on juza yame. Kanda yet the boda wago nale on juzava. Kanda machine de dokari go nale on juzava. Tajam usendo bioga vade, dokago madiva ven and neighbor veroma meow naimbu. Dokango nale jendi chanda go nale jeme. Pajam leso ye. We bought the Nadiari go Josam you, Anto Nijare, Yogi Duro Zenoha. Kanago machine needed, and Nisa Mamiere devo, Doka Sayere devo, La Aneda Sumiare devo,
Anisa doka, netta diari ha doka diari bepsidebo. Doka disa diari dali epsidde. Eri doka disa diari go pine pine nine ninety o. Nale o juza jayari. Taja mega disa soda bawi deba. Bwamia ato jayari. Balu bwamia ato yamale. Bawi da bohuli gada. Ejin ye dwemashi. Boozing a tabiro punne. Mega disa soda gili da diari go telu. Megin lu kore. ဘူးစင်ကားကြတော့အဲ့ဒီကိလေသာကိုတတ်တဲ့နေရာမှာဒါတချိန်တခါတည်းနဲ့ကိလေသာတရားတွေကိုတတ်လို့မဖြစ်နိုင်သေးဘူးအချိန်ချင်းဖန်ဖန်ပွားများအားထုတ်ရမယ်ဆိုပြီးတော့မှဘူးစင်ကထက်ပြတယ်ဒါကြောင့်နမတကံသန္တရာမှာပါလာတဲ့ကိလေသာဇယိုက်ဆိုးတွေဝါဒနာဆိုးတွေကိုပယ်ရှားနိုင်ဖို့ဆိုရင်ဌာနမှာရှိနေတဲ့ဒုက္ခတရားတွေကိုအချိန်ချင်းဖန်ဖန်တတ်တဲ့မြင်အောင်ရှုပွားရမယ်အဲ့တော့အချိန်ချင်း
yogi duro zeno go chanda gwen beba mala. Kanda sura beroma chanda gwen ma bebu. Yashi dare kana goji di ujin najin dejin diya doka muso ananda ne nixa mabe. Doka muso ananda nixa dago. Tearama ato de bogo hati kambiro ato yame. Roti kambiro ato ma dalie. Wida naye the water wawago nale lade. Doka ye the water wawago nale lade. Doka ye the water wawago nale biro ma. Doka the water yarigo shubore nyan yintan lade. Doka the water yarigo shubore nyan yintan lade. Bogo ma dalie. Chanta doka ye a debego nale lade. E dajan kana a jungle lili nene nale bu gaune no. Ero yogi doro zenu nyada brinya ni apin kana ngava dide suda. Da abo yeme dide da bo no. Eri kana ngava gu lili lene di om yeswa piaga sabiro juza kaine. Lili lene di om juza kaine suda. Kaisa nyan ti yang tui kaina bo no. Ero diyarama naja lai de kajaro tisa diyari di doare tisa nyan no mayana mula. Yanai nabo, this aliva diari hori ro, kanangava yonan diaye, doka the water of awari go dig doyen da disanya me. Disango dig doyen yango disanya look hori. Adam Yaswabiaga, kanangava go hoja bide, kanangava go hoja bide, so that this aliva go disable. This aliva go disable, so that takaya didi go pesha pibube. Dinia mangili da go pesha naima, this aliva dinaina, no? เราก็ได้นำมาชี้นี่เลยเดทีกิเลสเราก็เพชรนั่นเองไม่ใช่บาปเนี่ยที่สาลีว่ากูทุ่นที่บูสุราพิชัยนั่นบ้างมั้งล่ะไม่ใช่ไหนมูแต่จำข้างนั้นว่าโยนนั่นเดียร์รู้กูไปไม่ช้าจะหอบไปยาเจนดีอันนั้นมันเนี่ยการตั้งนามาเปล่าเลยปุรุษเนี่ยตั้งนามาสวยกันดีเลยเดทีกิเลสเราก็เพชรนั่นเองเดี๋ยวเราเดทีสุราบาลเลยเส้นใจจะยา เอรี่เดทีเนี่ยพิเศษเลยเจ้าเดียร์เดียบาลเลยเดทีเนี่ยที่บอกว่ามาเป็นลูกกูมีมีลูกกูไล่บีโร่นั่งเชียร์นี่ได้เลยสาบีจังงั้นมาเดทีเอ็มยูมิวสูบีโร่มาปฏิดามีดามแม่บาลีโรจิมาเชื่อใจทารีเอรี่เดทีสุดาบาลเลยสุยเดทีสุดามาดอาพิ้นนั่งลงด้วยเช่นมาดอาพิ้นต้องเตะเชิงกูเดทีลูกขอเรเร่เนาะถ้าเดี๋ยวจะไม่ยามเดทีสุดาบาลเลยไม่ยิน มาดออาภิณลงตวินจินมาดออาภิณต้องตะสินจินจินโกเดทีลูกขอเรเออดีเนี่ยมาตะกายะกะตูจิตะตะดอบาเปมาไม่ရှိเตบุเนาะตะกายะโซดาขันธ์5มายุคเนี่ยเตียจิโกบาลูกขอตะเลตะกายะลูกขอเรเออทินชาရှိเตเตียเวยอกิตุรเซนโนอุเซนโนตันนะมาทินชาရှိเตเตียโกเปียวบาโซยิงยุคลูกขอเรตะกายะเตียเลไม่ရှိบุล่ะ ยุติยาโกเลตักกายาเดียลูกขอเรเวทนาโกเลตักกายาลูกขอเรติญญาโกเลตักกายาเดียลูกขอเรติงขาระโกเลตักกายาเดียลูกขอเรวิญญาณโกเลตักกายาเดียลูกขอเรเออตักกายาตัตตะดอบาเปมาไม่ရှိเตบุเออไอ้ตักกายาปอมมามาย้วนสวนณะลงต้วยเห็นเนาะล่ะเดฐิโซเรอเป็ดผิดลาบิบ่เนาะだจังเมสวาพะยังก็ขันธาเนี่ยเดฐิไม่ย้อสิเนี่ย ရှင်းရှင်းလေးပဲဆုံးပါတယ်เนาะခန္ဓာကတခြားဒိဋ္ဌိကတခြားပဲတူရဲ့လားတူပါဘူးအဲ့တော့မတူတဲ့ဟာနှစ်ခုသွားပြီးတော့တူအောင်လုံးလိုက်တာပဲအဲ့တော့မတူတဲ့ဟာနှစ်ခုကိုသွားပြီးတော့တူအောင်ရောဆက်လိုက်ရင်တက္ကာယဒိဋ္ဌိဖြစ်တော့တာအဲ့တော့ရုပ်ဆိုတာကဖောက်ပြန်တတ်တဲ့သဘောအဲ့ဒီဖောက်ပြန်တတ်တဲ့သဘောတရားလေးတွေရုပ်ပဲအဲ့ဒီရုပ်ထဲမှာငါဆိုတဲ့တက္ကာယဒိဋ္ဌိဒိဋ္
Mababu, Dati Zoda, Maya Zadon, that Dati Sita Tego, Dati Lukore, no? Dati Zoda got Dati, Sita Dea de Mube. Maya Zan alone to anare, no? Pibon needed Takaya, La Degeshi needed Diago to Madibu. La Dege machine dago bet to Gatini dago, Dati Lukore. Erokanangama, Yon and the Yari, she did Takaya, dear. Tinshashi, the Kanangama, Yon and the Yari go. Kanangava yon and diari velu diella. Madibu, Pobjane, Pobjane, Nga, Pobjane lutine, Kanzara, Kanzara, Nga, Kanzare lutine, Madara, Madara, Nga, Madare lutine, Sidanali go Nga lutine. Oh, di dang, di dang, winning diari go Nga lutini. Ara dati pietora veli. Ero yodiadi, yoda da pemela. Widenadi le, widenada da calive, tinya di le, tinya da calive. Think haradia dile, think haradia tata calive. Winyan dile, winyan tata calive. Dating at Wabido, mayozine. Arago uzeno. Pacuna to dama, didia horave, no? Wait a nane, dating at mayone. Ero wait a nane, dating at mayoma, mabu cana nava lo nego, mayoma. Yokanago ginele mayozine. Pobiana yo pelli. Wait a ne canaga, canzara. Eri Kanzare, Tema, Nasura, Mabavuno. Erago Uzeno de Gara Mariga. Takaya dating at Dua, you don't my Yola Demela. Yola de Kajaro, Najin needed. The word of our Lego, Nanare, Lucanza delighted. Nanare, Nan Yone, Nakaide, Nagongaide. Or wouldn't I go Nalo be like that, no? Wrong, wouldn't I go Nalo be like that, Dre Jamulu, Machida de Yariga, she did the Yaboma, Pongdua Bimala. Rogoga Shirago, Mamiambu, Mashirago, bet, tenede. Loga jiga, di di memela. Bajang dandara, she yarale, Senzaji. Bajang dandara, she yarale, so in she read the yari bomanya, my yaw bene. Mashire the yari bomanya yawda. Mashire the yari sura bale, a ye yaw me. Tibi ma bashidale, a ye shige. Kana male bashidale, a ye shige. Eri a yego naro domatene, a yeha. A yemia babe, Bama Mishi Vule, Dago Nale Tayame, no? Rokanarema Trollare, Kana a yego, Nadomalone, Meswabiaga, Kana ha canabe, Rokana Suda Bale, Meninga Shimbiaga, baby. Bonsu Tarago, Kana Lucore, Rubek Kanda, Yodia Alo, Bonsu Tara. Nada Lakana Doma Bare Bambio Meso Yim, Dida Nagada Biso Bane. Is that Dawa Behidawa? Ola Rigawa Dukumawa. He now Benidawa. Yandure Dandi Gewa. Said the mulare, no? Eddie said the mulongo. Bonsu Dale da Yobe. La Dega Pigate, Yobe Pibit. Anaga Mapsida, Yobe Pibit. Bisoba Mapsinida, Yobe Pibit. Janana, Yobe Pibit. Nunya de Mure, Yobe Pibit. Mumyade, Yobe Pibit. Ninjade, Yobe Pibit. And Ima Shida, Yobe Pibit. Away my Shida, Yobe Pibit. Tashi dame, yogiari go, bonsu biro, tali dago, bacanale. You becana, tashi dame, yogiari, no? Pinyalu bioni, go mamla. Pinyalu bioni, magonaimu. Pinyalu bioni, magonai ne diari go, paramatan, the word diali ne, senzaji le do, yo, sodago, yalare. Eddie young man, the miadi, bear the voice, the lay. ดาดิวิรณะละหาวนาเยวิรณะอติยะผิดบ่มล่ะบ่ล่ะอ๋อซ้าบิโลရှင်ยังมะซ้าเก่งก็ซ่าได้อนาผิดดิซ้าบิดอได้ขาจ้ะรอบายเอ็นเนี่ยอนาผิดดิปี้ตัวละมล่ะเออดาดิยุคเตียเยผ่องเปลี่ยนหมู่ฤาเวลิเออกูดูได้ขาธรรมฤาก็งาบายปี้ตัวบิงาซ้าไล่ดามะซ้าเก่งก็งาซ้านี่เด้เพราะฉะนั้นดุฐิติมายวนตออาภิณณะลงด้วยน่ะมายวนตออาภิณณ์ต้องตัดดา ဒါကြောင့်မြတ်စွာဘုရားကဒိဋ္ဌိရဲ့ဆွဲလန်းပုံတွေကိုရှင်းပြတယ်ဒိဋ္ဌိဘယ်လိုဖြစ်တာလဲသူတော်ကောင်းတရားနဲ့အကြံမြင့်ဘုဒ္ဓတမရှိတဲ့ပုဂ္ဂိုလ်တွေဟာယုတ်ကိုငါထင်တယ်ရှင်းရှင်းလေးပဲနော်ယုတ်ကိုငါထင်ရင်ဒိဋ္ဌိပဲဝေဒနာကိုငါထင်ရင်ဒိဋ္ဌိပဲသင်ညက်ခန္ဓာကိုငါထင်ရင်ဒိဋ္ဌိပဲ
Think how that can I go nothing yet? They TV. When your neck can I go nothing yet? They TV. Daga machine, Yalugo, Mayabuno. Bajon Lesu, Shiraga, Kanangaba. Eddie Kanangaba Boma, Dati Waban Ladaga, Luemas, what Dini Damala. Tandaranemia, Awaysa, Abbe, Dati Waban Ladaga, Pompi Tada, Yogi Duros in Oe Boma. Dajon Piari, Pem Lava, who saw you, Mayenswa, Mini Mabe. Nga Nina, Ninija, O Mabe, Nayo Java, Nga Mima, Sadi Abjan, Dati Waban Lada, Jiso be done that I leg at Ali. And I'm just what I got told down to Guma. Payari, I want to know about Lajim, Mashiba, who so ye. And they subject that Kanaguji go next to Waban Lada got Tayon Tema Lobby like it. Tayon Tema Lobby like Viroma, Takaya Diga, Nave to be Yajama, Mima, so Viroma, and they subject that Makaima Mede, Kanaguji go, Kaimede, the bonnet. Takaya did in a pui by Viro, Dandara legeda. Daruda got a muddy, Dandara mala, yok so cheat and get it, no? Takaya did he got any little mayenswa, the lone like dabe. Dajam Yaswan Biaga, shishinly becore, Kanaga, the cha, Datiga, the cha, Tobido, Mayos in eh. You back can answer the popiana belly. The Charlie sins Ajino. The Charlie sins Ajina, dear Ado deca, my shintra dolly. Bane Shiamale, Nyene Shiama. Or the Anama Ado de Kama, Tongjian Mulady, Mishibula. Kaikan Mulady, Mishibula. Any Tongjian Kaikanida, you beckon and a viewing Yodia Bapianida. Pobianida, Jessinida. Any Pobian Jessinida, Ligo, Nyene Chile de Kama. Oh, Yota da Bavela. Da Uzeno Nale Ame, no? Yota da Bavela. To the world of Bionida Bavela. Pobian Jessini da Vela, Dilutibia. Eddie de Manga Sura Pago, Mababu, Eronga Bechin Yola Dale, Sinza Jijaya. Nga Bechin Yola the Lesu in Yoku, Nga Tinetchin Yolavi. Beata Nekama, Yoku, Yolu Matidobu, Pobiani Dago, let Pobiani de Lu Matidobu. Awaysa Jiso Dwabi. Rokoya denama, Pobian Jessimugo, Mamiena, Mamiena, Uzino Badu Jiso Dwarale. Always a Jesus doing, always a yet like the biga, dati bemala. And do ye laugan, dati ga, nane, yomego, yobi libi. Oh, yobi lado, nana de pimala gula. Oh, nana de pilado, always a got this aliva, mimi on pontare. You beg anane, but the bido, doga de samme me on pontare, doga de samme me on pontaro, dati ga, naga de, cana de cha, dati de chazo, la maquena, I know. Oh, maquena, I know, dati galare, cajaro. We better not a meaniha, we wadwara bo. Dashishin live, no? Rodiarama, I don't make him a pitiago, mammy and buzo ye, de type in it, abe. Ropiasa, she did a rea bound to rock only jar of pitiat in Mielida. Vajon pitiat in Mienale. Canane dating at Mayolo bo. Canane dating at Quajatab, you so ye. Uzino pitiaga, miengo miama, be no? Vajon lesudo, you that the lisena lado, oh, you the other the glebala. ယုတ်တရားတသက်ကလေးပါလားဒီအသိဉာဏ်ရှိနေရင်ဒိဋ္ဌိကကတ်လို့ကိုမရဘူးနားလဲတယ်နော်အဲ့တော့ဒီအသိဉာဏ်အားနေတော့တဲ့အချိန်မှာဒိဋ္ဌိကကတ်လာတာပဲဒါကြောင့်ယုတ်ပေါ်မှာကြက်ကြက်နာနာခွာပေးရမယ်ဝေဒနာပေါ်မှာလည်းကြက်ကြက်နာနာခွာပေးရမယ်ပင်ကိုယ်ကိုယ်တန်ထဲမှာရှိနေတဲ့ဟာခန္ဓာ၅ပါးရဲ့ဟာသဘောတဘာဝတွေကိုကောင်းကောင်းစဉ်းစားပြီးတော့မှခွာပေးရမယ်အဲ့ဒီလိုမှခွာခြင်း
ပါတဲ့မြတ်စွာဘုရားကတိဋ္ဌိပြုခြင်းရှင်ပဋိစ္စသမုပ္ပန်ဉာဏ်နဲ့ပဲစဉ်းစားမှာမလားအဲ့တော့ပဋိစ္စသမုပ္ပန်ဉာဏ်ဆိုတာခန္ဓာကိုသိတဲ့ဉာဏ်ပဲပြစ္ဆာလေးပါးကိုသိတဲ့ဉာဏ်ကိုလည်းပဋိစ္စသမုပ္ပန်ဉာဏ်လို့ခေါ်တယ်ခန္ဓာ၅ပါးယုံနဲ့တရားကိုပိုင်းခြားသိတဲ့ဉာဏ်ကိုလည်းပဋိစ္စသမုပ္ပန်ဉာဏ်လို့ခေါ်တယ်အဲ့ဒါကိုဝိဇ္ဇာဉာဏ်လို့
ဝိဇ္ဇာညာမရှိဘူးဆိုရင်အဝိဇ္ဇာကဖုံးဖိမဲ့တက္ကရာဒိဋ္ဌိကငါဆွဲဆွဲမယ်အဲ့တော့ဒိဋ္ဌိဆိုတာမဆွဲနိုင်တဲ့တရားမရှိဘူးတဲ့ကိုယ်ယန္တနမှာအဝိဇ္ဇာရှိနေရင်ကောင်းတာလေဒိဋ္ဌိကဆွဲထားပဲမကောင်းတာလေဒိဋ္ဌိကဆွဲထားပဲအဲ့တော့မှဒိဋ္ဌိဖြစ်ခြင်းအကြောင်းတရားမှာမြတ်စွာဘုရားကရှင်းပြထားလိုက်တာ နောက်ပြီးဆုံးကိုအာထုံနေတဲ့ဝိပဿနာတော်မှာဒိဋ္ဌိကဆွဲထားသေးတာ ငါဝိပဿနာ
อ๋ออุ้ยนี่เราแสนเดียร์ได้บ่มาเลยล่ะประเดี๋ยวมาแสนดูเดียร์แสนล่ะแต่เดียร์แสนสุดาแสนพิษะมาแสนสาดีอาพิพิบอนี่เราแสนเดียร์ได้บ่มาเลยเดทีกับบาลูทารู้สมัยทาราเบ้งาหยาบีงาแสนหยาบีแต่เจ้าเมื่อสัปดาห์ก่อนเดทีกูเจ็ดวันเสียบยาเลยเนาะเออไอ้ทายุเมื่อพิบอันนี้ทายุเมื่อพิบเดทีกับบาลูนี่เดเลยส่วนนี่เลยเออกูเบียร์เนี่ยสักกูจีงาอูลาบีอูรากาสาราเวมาละ สาราสุราโยติยาเวลิโยติยาเนนติยาริโอลาราเออโยติยาเนนติยาอูลาราสุราโยตตะเนนตตะคลีเดไอ้ที่เดมังาสุรามาบาบูแต่เป็นไม่อุตโนนิการมาดีกับเปียวเลยเปียวเลยโยเลยโยตัวเลยเปียวอะไรไม่สูรูบุบ่เนาะปิญญาสุราเปรูไม่ยาบุอีดาจอมปิญญาเนี่ยบริมาสุราลุงเอ็มตันลีเนเดสัสสะบีโรน้าเลยบีโรมาตียาดากูสัสสะน้าเลยมุไม่ชีบยันยินเลย สร้างแต่ตัวยินเลยหลังจากที่กูบอกมาไม่ยาวดอกบุมิสิมาบริบดาลูกคนเลยเลนเซนบอกมาไม่ชีดอกเลนเซนบอกมาไม่ชีเห็นปิญญาปะกูเลยสร้างตัวยินละเลนเซนบอกมาไม่ชีดอกบุปะเดี๋ยวแม่ปะกูสร้างตัวยินเลยมิสิมาบริบรามเขาดอกเพราะมิสิมาบริบดาลูกคนเลยแม่เก่งงาบาดีที่ชาหน้าท้องยาดับบริญญาใครมาปิญญาบริมาหน้าเลี้ยงจูซาใหญ่เลยลาวีเนาะยาดับบริญญาใครมา ปัญญาปรมาณาเลียงจูซาบะโอ้ที่เรียนปริญญาใครมาจารอไว้สามานะปัญญาเนี่ยปรมาสิสิกูจูซาบะสลาบีเนาะเราที่นั่นปริญญาจารอปัญญาเจนี่มันเส้นสานี่รอเราวิปัสสนาเดียอาตมีเรียกใครมาปัญญาเจนี่ดิเส้นสานี่เราไม่เพียบปุ๊บว่าจะเอาเลยสุดเราวิปัสสนาเราเงี้ยก็เว้นไรด้านเนี่ยที่ไปเนี่ยเท่กูเอ้ยอายุนี่ปรมาถ้าตัวกูอายุอยู่ว่ามาลี ปีนี้กูอายุยืนได้สุดาก้าหลังแต่ไม่ท่าเส้นไม่ชีเดียววิปัสสนาอยากตัวพิสูจน์ปีนี้กูอายุยืนสิ่งกูไม่ชีรับกูวิปัสสนาสุดาบาลเลยข้านามาชีนี่เนี่ยพิจิตรพิจิตรดูข้ากูมีอย่างชิวระวิปัสสนาเออพิจิตรพิจิตรดูข้อเรื่องปรมาถะหลังแต่บ่ได้ยารีกูมีอย่างบาลอย่างละชิวบ่อย่างละเออปรมาถะหลังแต่บ่ได้ยาสุดาทิ้งเสียชีเดียร์ยารีเวมละ กูแต่เนี่ยมาอยู่ที่อะไรที่เช้าชีเดนเนี่ยที่อะไรที่เช้าชีเดเราวิปัสสนาลงงั้นกูขอลาบีวันลาบีส่วนปีนี้กูไม่เส้นสานี่ดอกปีนี้กูเส้นสานี่เนี่ยติงลงอย่างจ้าเลยเนาะถ้าจะมาเลือกสุดปีนี้สุดาก็ชีเดียร์ละไม่ชีเดียร์ละเออวิปัสสนาสุดาไม่ชีดาชูดาละชีดาชูดาละเออชีดาก็ชูดาเนาะแต่เป็นแบบลูกในท่านเนี่ยชูดาเลยไม่ชีเดในท่านเนี่ยชูดา ชีเดตัวกันนี่ไม่ชีเดตัวกูชูดาวิปัสสนาปิงกูก็ไม่ชีดาไม่เข้าหูเนาะแล้วปิงกูก็ไม่ชีดาส่วนถ้าปิญญาจิตตัวชูนี่มาบ่อาบาวะปิญญากูเป็นร่มาวิปัสสนาชูลมียาบุวิปัสสนาชูเดสุดาปรมาถะบ่มาเบชูอะไรเราไม่เราไม่ละปรมาถะตัวบ่สุดาบาลีเลยที่ชาชีเดียร์ได้ไหมล่ะเราโกยแต่หนามาปรมาถะเดียกขนาดเรามาต้มยมชีบุล่ะ บาลีเลสุยเซเซเดเดยุอะไรกูบอกเลยดอกยูเดียเนเนเดียขณะกูเรียนมาปรมาถะเดียบัดเดมิโอชิดเลยโตมิโอชิดเลยบาลีเลสุยเซเซเดเดยุบางมีรอคอลัยดอกยูเดียเนเนเดียอะไรโตมิโอกูน่าเลี้ยงจูซาบะอะไรโตมิโอกูบางมีรอคอลัยดอกเต็งคาระเทม่าเราดีเทม่าปรมาถะเดียเรามาเนยเป็นเลยมาบาบูละ เออในบ้านก็ขนาดเรามาไม่ชีบุในบ้านสุดาไปได้เดี๋ยวมาขนาดเป็นแบบมาไม่ชีเดเดเนาะแต่เป็นแม่ขนาดเป็นแบบมาชีเดสูญญาดอเลยที่ชาชีนี่เดติงคาระดมาเนี่ยสั่งบุชีเดแต่เจ้าในบ้านดีติงคาระสูมาอ่ะติงคาระชีเดนั่นเลยล่ะเราติงคาระสูมาในบ้านชีเดสุดอในบ้านกูรู้จักเนี่ยปู่กูหาติงคาระดมากูกองกองนั่นเลยยามี โอ้ติงคาระจะมาสุดาอยู่ดีอาเวจีจีนั่นดีอาเวจีจีผิวเบี้ยบุเก่งเหรอล่ะผิวเบี้ยบุมาเก่งบุอยู่ดีอาโก้แก่เสือรู้อาหารากับผิวเบี้ยทาร์เรนั่นดีอาโก้อายุดอระเจ้าได้เสมูกับผิวเบี้ยทาร์เรเออข้านาโก้เรียมาชินีเดอยู่ดีอาเนี่ยมันจะมีอะไรดีผิวเบี้ยบุมาเก่งบุเก่งเหรอล่ะเออผิวเบี้ยบุมาเก่งนะดีติงคาระดีอาเวติงคาระดีอามันจะมีผิวเบี้ยบุเก่งกูมาเก่งบุ แต่เจ้าติงคาระได้แบบกูสาบิกะตั้งคาระตั้งสุราเจ้าเดียวมียาสวนเนี่ยคาระสุราผิวเบียนทาระทารีเส้นอะไรเมื่อเดียติดตัวบีเนาะโอ้ติงคาระเดียรีว่าละ
Lili nene sensaji. Pajam de kara dea korale. A jong dea bong mia swane. Jubian tare. Roma tesanya lit wiji like. Jubian tare a jong diari gale. Mere a jong diari la. Mere a jong diari la. Miaswa biaka shenchenli hore. Anisa tambuda bakewe good donis and bawit that deed. Anesa alu kore mamere a jong diago. Swap you be my pibolare a jodiali di. Pema dali miebu ya shiva male. Did he have the body? Alidiga, Shishinli, no? Go by Shishinli, do the pool, lode. Clapalo, do the pool, lode. E. Daja Uzenoga, Nibili, she. Tiarama, Ado de Kama, a ten nine so. Canagorema, she needed pitching between the body, alidigo. A mean shame, Ato yet deade. Pashing out? Eh, a mean shame, Ato down, Juzaba. เอออเมญရှင်အောင်ဆိုတော့ကိုတွေးတဲ့လာအတွေးလေးတွေကလည်းအမြင်ရှင်းဖို့လိုအပ်တာပေါ့လာအတွေးလေးတွေရှင်းဖို့လိုအပ်တယ်ဒါကြောင့်မြတ်စွာဘုရားဟောကြားထားခဲ့တဲ့လာတရားတော်မှာပေါ်မှာမိမိတို့တွေအတက်နိုင်ဆုံးလာအမြင်ရှင်းအောင်တွေးပေးရမယ်အမြင်ရှင်းအောင်တွေးပေးတဲ့ဆိုတာရိုးရိုးကလေးတွေးတာပါပဲဟာမမြဲတဲ့အကြောင်းတရားကိုအစွဲပြုတ်ပြီးတော့မှဖြစ်ပေါ်လာတဲ့အကျိုးတရားသည်မြဲခြင်းလို့ဖြစ်
ာရှိပါဦးမလားမရှိပါဘူး။ဩခန္ဓာ၅ပါးလုံးကြီးသည်လူချင်းစရာကိုမရှိတော့ပါဘူး။အေးဒါကတိရဏပညာအခိုက်မှစဉ်းစားရမှာနော်။အဲ့တော့တိရဏပညာအခိုက်မှပြဉ္ညာတရားတွေကိုမတွေးတော့နဲ့ပရမတ္ထသဘောတရားတွေကိုတွေးရမယ်။ဒါပေမဲ့ညာတပညာအခိုက်မှကြတော့ပြဉ္ညာနဲ့ပရမတ်ကိုမလုပ်ရမလဲ။တွဲဆက်ပြီးတော့တွေးရမယ်ဆက်ဆက်ပြီးတော့တွေးရမယ်။ဘာကြောင့်လဲဆိုတော့ပြဉ္ညာကလည်းပယ်လို့မရဘူးကို။ဒါကြောင့်ဆယ်တော်ဘုရားကြီးကပြောတာပြောပါမရောစေနဲ့။အဲအဲ့ဒီပုံမှာဥသိန်းတို့ကထက်ဆင့်ပြီးတော့မှဆုံးမတယ်ပြဉ္ညာလို့ပြောပါပရမတ်လို့သိပေးနေပါ။နေ့စဉ်နေ့စဉ်ဒိဋ္ဌိဖြုတ်တယ်ဆိုတာဒါဟာပဲ။ကိုပြောနေတဲ့ဟလာဝစီကံမှုတွေရှိတယ်၊ကာယကံမှုတွေရှိတယ်၊ကံသုံးပါးပေါ့နော်။အဲ့ဒီကံသုံးပါးပေါ်မှာပြဉ္ညာတရားတွေဖြစ်နေတာမလား။အဲ့ဒီပညာတရားတွေကိုဉာဏ်နဲ့ရှင်ပြီးတော့မှပရမတ္ထထထီအောင်ဥစဉ်တို့တွေးရမှာမလား။ဒါကြောင့်ပြောတဲ့အခါမှာပညာလို့ပြောပြီးတော့သိတော့ဘလို့သိရမလဲ။ပရမတ်လို့သိလိုက်ဆမ်းပါ။ဆိုကြပါစို့။ယောက်ျားဘယ်သွားလိုက်အောင်မဲ၊မိန်းမဘယ်သွားလိုက်အောင်မဲ။ပြောလို့တော့ရတယ်နော်။ငါဘယ်သွားလိုက်အောင်မဲဟလားကျွန်တော်ဘယ်သွားလိုက်အောင်မဲဟလားကျမဘယ်သွားလိုက်အောင်မဲ။ဒါပေမဲ့နောက်ကဟလားအသိဉာဏ်ကဘလို့လိုက်ပေးရမလဲ။ကျွန်တော်ကျမငါသူတော်ဆိုတာမရှိပါလား။ယုတ်တရားနန္တရားအချင်းချင်းကျေးဇူးပြုနေတာပါလားဒီညာလိုက်ကိုလိုက်ရမယ်เนาะအဲ့တော့ဒီညာမရှိဘူးဆိုလို့ချင်းရင်ဝိပန္နတာနေ့စဉ်နေ့စဉ်တန်တိုင်းနေဖုံးအောင်သွားမှာပဲအဝိဇ္ဇာတန်တိုင်းနေဖုံးအောင်သွားမှာပဲပြောပြီးတော့မစင်စားဘူးမေ့သွားမယ်စားပြီးတော့မစင်စားဘူးမေ့သွားမယ်မြင်ပြီးတော့မစင်စားဘူးမေ့သွားမယ်ကြားပြီးတော့မစင်စားဘူးမေ့သွားမယ်အဲ့တော့ဒွါရ6ပါးမှာခန္ဓာတွေပေါ်တိုင်းပေါ်တိုင်းပြည့်ညက်တွေသာပြောဆိုပြီးတော့ပြည့်ညက်တွေနဲ့နေခဲ့မယ်ဆိုရင်ဝိပန္နတာတွေမလာဘူးလားမစင်းစားရင်လာမှာပဲเนาะမစင်းစားရင်လာမှာပဲဒါကြောင့်စဉ်းစားပေးရတယ်ဘာလို့ပေးရတယ်လဲစဉ်းစားတယ်ဆိုတာတွေးခေါ်အလုပ်လုပ်တာကိုစဉ်းစားတယ်လို့ခေါ်တယ်အလုပ်လုပ်ကြည့်လိုက်တယ်စဉ်းစားကြည့်လိုက်တော့ဩငါစောစောကပြောလိုက်တာရောင်းဝယ်ဖောက်ကန်းနေတယ်ပြောဆိုဆက်ဆံနေတယ်ပြောဆိုဆက်ဆံနေတဲ့ဝစီကံမှုကာယကံမှုတွေဟာငါလည်းမဟုတ်ပါလားငါဥစ္စာလည်းမဟုတ်ပါလားတတူတတိမှရှာလို့ပေးရအောင်ပျက်စီးသွားပါလားအဲ့ဒီသုံးချက်ကလေးစဉ်းစားပေးနော်အဲ့ဒီသုံးချက်ကလေးစဉ်းစားရင်ပဲဝိပဿနာဉာဏ်မဖြစ်ဘူးလားဖြစ်ပါတယ်ဗျာအေးဒါကြောင့်ဆုံးချက်ရင်းနဲ့လည်းစဉ်းစားလို့ရတယ်ဈေးရောက်ရင်းနဲ့လည်းစဉ်းစားလို့ရတယ်တရားသဘောကိုပြောပြတာနော်ဒါပေမဲ့အလေးအကျင့်လုပ်ဖို့တော့လိုတယ်တချို့ကဝိပဿနာကိုလွယ်လွယ်လေးပြောတတ်ကြတယ်ဗါတယ်လေလွယ်လွယ်လေးပြောတတ်ကြတယ်လွယ်လွယ်လေးလုပ်နိုင်တယ်ဆိုတာရှေ့ဖို့ကလေးကျင့်ထားလို့ဗျလေးကျင့်ထားမှုမရှိဘူးဆိုရင်ဈေးရောင်းရင်းနဲ့ဈေးတယ်တွေထဲပါတာပဲရှုနိုင်ရဲ့လားဩမရှုနိုင်ဘူးเนาะရှုနိုင်တဲ့ပုဂ္ဂိုလ်အတော်ရှားတယ်ဘာကြောင့်လဲဆိုတော့အာယုတစ်ခုနောက်လိုက်နေတာပဲလေဈေးရောင်းနေတော့ဈေးပဲမဲရောင်းနေတာပဲမလားဘာကြောင့်အဲ့ဒီလိုဖြစ်သွားတာလဲဆိုတော့ဘာဝနာအားနည်းလို့မိမိတို့မှလေ့ကျင့်ထားတဲ့အလေးအကျင့်တွေအားနည်းလို့ဘာကြောင့်မြတ်စွာဘုရားကနေ့စဉ်နေ့စဉ်လေ့ကျင့်ပါဒီခန္ဓာပေါ်ကိုအကြောင်းပြုပြီးတော့လေ့ကျင့်ပေးရမှာပဲလေပြောရမယ်ဆိုရမယ်သွားရမယ်လာရမယ်ခန္ဓာရှိနေသည်မှဒီဝတ္တရားတွေကင်းရလားမကင်းဘူးဒါကြောင့်ငြင်းငွေ့စရာကောင်းတာနော်သင်္ခါရအဖန်ဖန်ပြုပြင်အကုန်ဤဆိုတာနိဗ္ဗာန်ကိုမရောက်မချင်းဘယ်ဘဝဘယ်ခန္ဓာရရဒ
ဒီသလမ်းမစုံဘူးဒီသလမ်းမသွားနေရအောင်ပါပဲဒါကြောင့်မလို့ဒုက္ခနဲ့ဒုက္ခဆက်ဆက်မမှန်ခွဲခြားတာလာခွဲခြားတဲ့နေရာကြတော့စာပေကဘလို့ပြထားတယ်လဲဆိုရင်ဖလားတမဘဝင်စားဖို့ရအတွက်ဖြစ်ချင်းပြချင်းကိုရှုတဲ့မေဃတစ္ဆာတော်မှာဒုက္ခပဲဟုတ်တာပေါ့နော်ចောင်းကြဆိုင်မှုတွေရှိနေရတယ်မလားនិရောဓတစ္ဆာလို့ခေါ်တဲ့အနုပါဏိတေတ္တနိဗ္ဗာန်ဆိုတာလောဘចောင်းကြဆိုင်ဆရာမရှိဘူး ပင်ကုန်သဘောတဘာဝကိုပါဖြစ်နေတာနိဗ္ဗာန်ဆိုတာငြိမ်းချမ်းနေတာနိဗ္ဗာန်ဆိုတာငြိမ်းချမ်းတဲ့နေရာပဲငြိမ်းအေးတဲ့နေရာပဲအဲ့တော့ငြိမ်းချမ်းတဲ့ငြိမ်းအေးတဲ့ဆိုတာပင်ကုန်သဘောတဘာဝကိုကဘာမှပြုပြင်မှုမရှိဘူးဘာမှတုန်လှုပ်မှုမရှိဘူးဘာမှရွှေ့ရှားမှုမရှိဘူးအဲ့တော့ခန္ဓာရဲ့သဘောတဘာဝကကြတော့စဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းပါလှဖရာရဟန္တာများတောင်မှ เออวิปัตตนาชุบป้วนပြီးတော့နိဗ္ဗာန်ဝင်စားဖို့ရာအတွက်အာယုံပြုတ်နေတဲ့ဖို့သောတောင်မှာဒုက္ခလို့ပြောထားမှာပေါ့ပဲပေါ့เนาะဒါကြောင့်ခန္ဓာရလေသမျှဒုက္ခရတာပဲမလားဒါကြောင့်ဘယ်တော့မှပြုပြင်မှုဆိုတာမပြီးနိုင်ဘူးဒါကြောင့်မလို့နေစဉ်နေစဉ်စားပေးရတယ်နေစဉ်နေစဉ်တန်ရှင်းလုပ်ပေးနေရတယ်နေစဉ်နေစဉ်အဝိရှောပေးနေရတယ်ဒီဒုက္ခတွေဟာခန္ဓာကပေးတဲ့ဒုက္ခတွေလို့စဉ်းစားလို့မရဘ
ဒီကကတ်မှာပဲလေဒါကြောင့်ခန္ဓာနဲ့ဒိဋ္ဌိနဲ့မိမိအသိဉာဏ်နဲ့မှာခွဲခြားထားပါအဲ့တော့ဒိဋ္ဌိနဲ့ခန္ဓာနဲ့အသိဉာဏ်နဲ့မှာခွဲခြားထားတဲ့ပုဂ္ဂိုလ်တွေကြတော့လောကကြီးမှာတတ်တာရရရတယ်ပါတယ်လေတတ်တာရရရတယ်အဲ့တော့တတ်တာရရရတယ်ဆိုတာဘာကိုပြောတာလဲကိုယ်စိတ်ကလေးဟာချမ်းသာတာကိုပြောတာအဲ့တော့နေစဉ်နေစဉ်ပူဇော်ရရှိလို့သာပူကြည့်ပါလားစိတ်ဘယ်တော့မှချမ်းသာ
ပုဇရာတွေများတယ်နော်ကိုယ်အိမ်မှာစိတ်မရှိလဲပူရတာပဲဆံမရှိလဲပူရတာပဲနေမကောင်းထိုင်မကောင်းဖြစ်တော့လဲပူရတာပဲပုဇရာတွေများလို့နေအဲ့တော့ပုဇရာတွေများနေတဲ့လောကကြီးမှာဟာအပူငိမ့်စေဖို့ဆိုရင်ဒိဋ္ဌိနဲ့ခန္ဓာနဲ့ခွာထားပေးတယ်မြတ်စွာဘုရားကသူ့အချိန်လေးနဲ့သူခွာထားပေးရမယ်နော်အဲ့ဒီလိုခွာထားခြင်းမရှိပါဘူးဆိုရင်တော့ပုဇရာရှိတဲ့ဒိဋ္ဌိကလိုက်ပူနေမှာပဲ ဒါကြောင့်ကိုယ်ဝမ်းထဲမှာပူတဲ့လောင်တဲ့တဲ့ဒိဋ္ဌိတရားရှိနေတယ်အဲ့တော့ကိုယ်ကိုယ်ကိုစံကြည်စံဘာဖြစ်နေတယ်လဲပူနေတယ်ပူနေတယ်အဲ့တော့ဘာကြောင့်ပူနေတာလဲတက္ကာယဒိဋ္ဌိဝမ်းထဲမှာရှိနေလို့ဒိဋ္ဌာနုတ္တယရှိနေလို့ပူနေတာဖရာယန္တာများရဲ့ခန္ဓာကြတော့ဒိဋ္ဌိအပူမရှိတော့ဘူးဆိုပဲအံ့ဩစရာပဲเนาะကံကြီးလို့ရှိရင်တေဇောတဲ့အပူပဲရှိတယ်တဲ့ဒိဋ္ဌိအပူမရ
ယုတ်တရားကြီးကဖောက်ပြန်ပြီးတော့ပြက်စိနေတာပဲမလားအဲ့တော့ဒိဋ္ဌိကပူတဲ့ခါကျတော့ကိုယ်တန်ထဲမှာဒိဋ္ဌိဆိုတာနန်တရားလေနန်တရားပူလာတဲ့ခါကျတော့နန်ကိုအကြောင်းပြုပြီးတော့ယုတ်ကဖြစ်ရတယ်စိတ်ကိုအကြောင်းပြုပြီးတော့ယုတ်ကဖြစ်ရတော့စိတ်တွေကပူမလာဘူးလားပူလာပါဘူးဩပူလာတဲ့ခါကျတော့ဘုရားရဲ့နာရီတန်ထဲမှာရှိတဲ့ယုတ်ထက်ပုထုဇဉ်တွေရဲ့တန်ထဲမှာရှိနေတဲ့ယုတ်ကပ
bubi mingin sero piaji ga kere se ji gua. Deji zora shwe de se mo pule no? Ba de se ji le. Eri kere se ji go de gondu zong pine swemetane. Tantadane miaro eri kere se ji go gondu zong pine swetane. Nga ma nga ve gua so biro deji go kongbo tin biro tantadan lege rali. Ero kere se ji go swetaro kere se mate mula. Kese di yin ti ji bia si ne bo ne yin san yama no? Rajamalu kere se ji guare, pe sha bia lai guare. Pudet long de de diari guare, pe sha bia lai guare. Rajamalu puwin dogari, si ni yara le, te di si ni lube. Ero doda wen boguri, te di piom do avula. Oh, te di bog dore boguri, puziam si robu sobe. Puwin punyado le, te yado wone senza lai, abuga bepio dovile. E doara bo. Toda ben boku so da neban ku ayon pyu nai mi no neban ku ayon pyu de so da takkaya deiti pyu twa lu deita nudiya pyu twa lu ho deita nudiya pyu twa ne toda ben boku ri ja do tu bowa gele ko ga sin sa lai yin wan da sia phit ni de ho puru sin ni ja do sin sa lai yin wan da sia ma phit de bu no ba chang le so do ko me kun thau chi ni u sin no ga do me chi de I bowa ye a cha me nai nga ba phit au ma le
ဒီမိကုံးကလူတိုင်းမေ့ရမှာတော့အဲ့တော့လူတိုင်းမေ့ရမှာဆိုပေမဲ့ပုရုဇေမှာအဖြစ်မရှိသေးဘူးပုရုဇေမှာအဖြစ်မရှိသေးဘူးဘာကြောင့်လဲဆိုတော့ပုရုဇေကဒိဋ္ဌိရှိနေသေးတယ်လေအဲ့တော့ဒိဋ္ဌိရှိနေသေးတဲ့အတွက်ကြောင့်မှန်းချေပေါက်ပြောလို့ရပြီလားမရပါဘူးနိဗ္ဗာန်တည်းဟူသောဒုက္ခခန္တိကင်းခြင်းရဖြစ်တဲ့နေရကိုမရောက်နိုင်သေးဘူးဒိဋ္ဌိရှိနေတဲ့မြတ်ကာလဘယ်လိုဒုက္ခခ
ဒါကြောင့်ပုရုဇဉ်ဒီဤဘဝရဲ့အချမ်းမဲ့ဆိုတဲ့မေးခွန်းကိုဘလို့မှဖြေလို့မရဘူးသောတာပန်အရိယာပုဂ္ဂိုလ်မှသာလျှင်ဖြေနိုင်တယ်ဟောသောတာပန်ပုဂ္ဂိုလ်ကသူ့ကိုယ်သူစဉ်းစားလိုက်ရင်ဤဘဝရဲ့အချမ်းမဲ့၌သူစဉ်းစားပြီအဲ့တော့စဉ်းစားလိုက်ရင်ပုရုဇဉ်နဲ့ဘာကွာသွားတယ်လဲသူကောင်းတဲ့မှာဖြတ်ခနဲ့အလင်းရောင်တစ်ခုရောက်လာတယ်ငါအပယ်လေးပါးပဲနဲ့သင်္ကန်းရှင်ကန်ပြတ်ပြီဒီအတွေးရောက်လာတာနော်အဲ့တော့ပုရုဇဉ်တွေကျတော့ဒီအတွေးရောက်မလာဘူးသောတာပန်အရိယာတွေကျတော့ဒီအတွေးရောက်လာတဲ့ဒီအတွေးရောက်လာရင်ပျော်စရာကောင်းပြီပေါ့အပယ်လေးပုံနဲ့သင်္ကန်းရှင်ကန်ပြတ်သွားရင်ကိုယ့်ဘဝဘယ်လောက်ပျော်စရာကောင်းတယ်လဲစဉ်းစားကြည့်ဟလာငရေတရိษံပိတ္တသူရကေဖြစ်စရာအကြောင်းမရှိတော့ဘူးဟောပုရုဇဉ်တွေကျတော့ငရေတရိษံပိတ္တသူရကေဖြစ်နိုင်ဖို့ရအကြောင်းတွေကရှိနေသေးတယ်ဘာအကြောင်းတရားတွေလဲဆိုရင်ဒိဋ္ဌိအကြောင်းတရားတွေအဲ့ဒီဒိဋ္ဌိသည်ဘာကြောင့်ဖြစ်ပေါ်စေတာလဲဒိဋ္ဌိဖြစ်ကြောင်းကိုမြတ်စွာဘုရားဆက်ဟောပြီနော်အဲ့ဒီဒိဋ္ဌိသည်တဲ့ခန္ဓာမသိရင်လဲဒိဋ္ဌိဖြစ်တယ်ခန္ဓာမသိရင်လဲဒိဋ္ဌိဖြစ်ပါတယ်ဒါကြောင့်ခန္ဓာသိအောင်ကြိုးစားပါအဲ့တော့ခန္ဓာသိနေဆိုတာလဲရိုးရိုးလေးယူပတ်ခန္ဓာဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာသိယုံနဲ့ခန္ဓာသိတယ်မမြည်သေးဘူးတဲ့ဝိသေသလက္ခဏာနဲ့တံပညာလက္ခဏာတွဲဆက်ပြီးတော့သိရမယ်။တနည်းပြောမယ်ဆိုလို့ရှိရင်ခန္ဓာဉာဏ်ရောက်ဝိပဿနာဉာဏ်နဲ့တိရဏပရိညာနဲ့ထိုးထွင်းပြီးတော့သိရမယ်။အဲ့ဒါမှခန္ဓာသိတာအစစ်။နားလည်တယ်နော်။အဲခန္ဓာသိတာအစစ်ဆိုတာကိုယ်ကိုယ်တိုင်ဖြစ်ချင်းတက်ချင်းသဘောကိုထိုးထွင်းသိတာ။ဗါတယ်လေဖြစ်ချင်းတက်ချင်းသဘောကိုထိုးထွင်းသိတာမှခန္ဓာသိတာအစစ်။ယူပခန္ဓာဆိုတာဖောင်းပြဲတက်တယ်ဒါလောက်သိုံနဲ့မရသေးဘူး။အဲ့ဒီဖုံးပြန်တဲ့ယူပက္ခဏာရဲ့တာမညာလက္ခဏာပါလေဖြစ်ပြီးတော့ပြည့်နေတဲ့တရားပဲဒါကြောင့်မို့လို့ယုံ nant ကိုသိတယ်ဆိုတာဟာတဘာဝလက္ခဏာသို့မဟုတ်ဝိသေသလက္ခဏာသို့မဟုတ်တာမညာလက္ခဏာဒီနှစ်ခုကိုတွဲဆက်ပြီးတော့သိရမယ်ဒီနှစ်ခုကိုတွဲဆက်ပြီးမသိပါနဲ့ဝိပဿနာဘယ်တော့မှအားထုတ်လို့မရဘူးဒါကြောင့်ဦးဇင်းတို့ကရှင်းပေးခဲ့တဲ့ပဋိစ္စသမုပ္ပါဒ်ဆောက်ဝိုင်းဒေသနာတော်ကြီးကိုသင်ကြားပေးတာဒီဟာအနုလောမဒေသနာမရှိဘူးလားအနုလောမဒေသနာဆိုတာကအဝိဇ္ဇာအစဇရာမရဏအစုံအင်္ဂါမဏပါ12ပါအဲ့ဒီအင်္ဂါ12ပါကိုအစဉ်တိုင်းဟောကြားတာဒီတဲ့ပြဉ္ညာနဲ့ပရမတ်ကိုဖဲ့ခွာပေးတာဘာကိုဖဲ့ခွာပေးတာလဲပြဉ္ညာနဲ့ပရမတ်ကိုဖဲ့ခွာပေးတာအနုလောမဒေသနာလို့ခေါ်တဲ့မြတ်စွာဘုရားဟောကြားတန်းခဲ့တဲ့ပဋိစ္စသမုပ္ပါဒ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်နဲ့ဝိညာဏပစ္စယနာမရူပံစသည့်အားဖြင့်အစဉ်တိုင်းခန္ဓာပြစ်စင်ကြီးကိုရှင်းပေးတာဒီတဲ့ပြဉ္ညာနဲ့ပရမတ်ကိုဘာလုပ်ပေးတာခွဲခြားပေးတာအဲ့ဒီပြဉ္ညာနဲ့ပရမတ်ကိုခွဲခြားပေးပြီးတော့မှအဲပတိလောမဒေသနာဆိုတော့နောက်ကျောင်းဆုတ်ပြီးတော့ပြန်ဟောတာနောက်ကျောင်းဆုတ်ပြီးတော့ပြန်ဟောတဲ့ဒေသနာကကြတော့တိရဏပရိညာလို့ခေါ်တယ်အနုလောမဒေသနာကညာတပရိညာနားလည်တယ်နော်တရားသဘောဆိုတာဒီလိုဆက်ဆက်သွားတာပဲအနုလောမဒေသနာဆိုတာဘာလဲလေညာတပရိညာဘာနဲ့ဘာနဲ့သိဖို့ဟောပေးတာပြဉ္ညာနဲ့ပရမတ်အဲ့တော့ပြဉ္ညာနဲ့ပရမတ်ဆိုရင်ဒီမှာစဉ်းစားကြည့်လေဒါဘာလဲလဲအဝိဇ္ဇာအဝိဇ္ဇာဆိုတာကဘာတရားလဲလေသစ္စာလေးပါးမသိတဲ့တရားအဲ့ဒါဒီပရမတ်ထသဘောတရားပဲဘာလဲလဲပရမတ်ထသဘောတရားပဲဒီအဝိဇ္ဇာဆိုတဲ့နာမည်ကနာမပြဉ္ညာတရားပဲဒီလိုသွားတာနော်အဝိဇ္ဇာကနာမပြဉ္ညာသူရဲ့ပရမတ္ထသဘောတရားကတစ္ဆာလေးပါးမသိအောင်ဖုံးထားတာဟာဘယ်သူလဲမေးကြည့်တော့အဝိဇ္ဇာအဲအဲ့ဒီလိုပြဉ္ညာနဲ့ပရမတ်ကိုတွဲဆက်ပြီးတော့မလုပ်ရမလဲသိရမယ်ပယ်လို့မရဘူးနော်ဒီထဲမှာနာမပညာလည်းပါနေတယ်ထင်ရှားရှိတယ်ဟာသဘောတဘာဝရဲ့တတ္တိလည်းပါမနေဘူးလားပါနေပါဗျာအဲ့ဒီလိုနားလည်ထားရမယ်ဟောသင်္ခါရဆက်ကြည့်သင်္ခါရဆိုတာမလုပ်တာလေပြုပြင်တာသင်္ခါရဆိုတာနာမပြဉ္ညေပြုပြင်တာကသူ့ရဲ့တတ္တိသဘောသဘာဝပရမတ္ထသဘောတရားဒီလိုသွားရမှာမလားဒါကြောင့်ပြဉ္ညေနဲ့ပရမတ်ဆိုတာပြောမယ်ဆိုရင်အလွန်အင်မတန်လေးနဲ့သွားတယ်နော်ဒါကြောင့်လေးနဲ့သွားတဲ့အတွက်ကြောင့်ကိုယ့်ရဲ့ဉာဏ်ထဲမှာအမြဲတမ်းထင်ရှားနေအောင်ပိုင်းခြားပြီးတော့သိအောင်အကျဉ်းချင်းဖတ်မှန်းလေ့လာရမယ်စဉ်းစားပြင်ရမယ်ပြဉ္ညေနဲ့ပရမတ်ခွဲကိုခွဲတဲ့အောင်ကြိုးစားရမယ်နော်အဲ့တော့မခွဲတတ်ဘူးဆိုရင်ဆိုကြပါစို့တရားအားထုတ်တဲ့နားတဲ့သဘောတွေ့ပြီ
Narahavale. Pinya diavele. Eddie Pinya go doa shoot him as so ye. Never me on a moon. Not at the wogo shoot a ho ye la. Not a pinya jivele. Not at the woga shingo, Mishibu. Tibbe ma batwalarale. A ye twalada lo canama batwala. A ye twalada. The garanger, Eddie not at the wogo. Yampinyane sees a like de kajaro. Yo ye, paupiamu. Widenaye, kansamu. Tinyaye, madamu. Sidenaye, sesomu. Winyaye, tidamu. Dingaba ve doramala. Dajan go the nama not at the body, canabanaba. Idajan mene the body le, canangababe. Jare the body le, canangababe. Ero canangaba yone di harigo, erilu nale yame. Dabi, la petiloma didana jado. Now Johnson be up being horrid, no? Now Johnson be up being horror jado. Kana machine de paramata the body harigo. Nyanet two twimido mea hoja beda. Arago didn't not bring ya look horrid. Ero dati builder, dati builder, soda. Go ye a dinyan the any young canago miame. Kanaya the bond of our pitchin de chin the bugle, persa biro, tiang juzayane. Taja uzenova ten bigger abo. You back and answer the ballet. Paupian de the bo a su, Pibian mushida, you back and a little diama, no? Paupian de the bo a su soda, da you back and a yet we did that lecana. Pibian mushine soda, do ye? Tamania lecana. Ero we did that lecana ye, Tamania lecana ye. Lecana benacu. Eri lecana necuma. We did that lecana soda nyada brinya ve. Tamania lecana soda, didn't have brinya. ดิโลดว่าอะเออญาตปริญญาป้ายก็เลยตีอย่างจุษาย่าได้ตีหน้าปริญญาป้ายก็เลยตีอย่างจุษาย่าได้ไอ้นี่โนเนี่ยชุบ้องไล่ได้คาจ้ะรอคันนากูเรก็จ่ายตาจุยุบแน่แน่ไม่ด้วยหรอกล่ะไม่ด้วยอ๋อยุบแน่ด้วยไปแม้สิสิปอกๆเหมือนตัดลาไปสู้ยุบแน่กูก็แล้วเสร็จไปแล้วด้วยหาได้ล่ะไม่ด้วยอ๋อนอกไปซုံးจ้ะรอผิดตะมาเนี่ยเป็ดตะมาเป็ดนี่ได้ตบอเตียไปด้วยหรอดิญันเซ็นตัดลาไปสู้ยุบแล้วไม่ด้วยหรอกบุ เวทนาแลไม่ตุยหรอกบุภาเวตุยได้เลยผิดจริงเปลี่ยนจริงตบอเตียกูตุยได้ปกกูมาตาลิยคันนาติดาลิ้นน่ะเดเนาะเออโยโยเลติยုံเนี่ยอยู่บักขันนาเวทนาขันนาอุเซนโนติยုံเนี่ยเดฐิกะผ่มมามะล่ะผ่มมาครับมันผ่มรู้บ่ซ้วยนี่จ้าล่ะลิถ้าจังปรมัตถะอไขมาตีนะปริญญาไขมาติติจาจาเห็นตัวได้ปกกูอ่ะซ้วยกูไม่ซ้วยรอกบุ ဘာကြောင့်မဆွဲတာလဲခန္ဓာနဲ့ဒိဋ္ဌိနဲ့တခြားစီဖြစ်သွားပြီခန္ဓာကတခြားဒိဋ္ဌိကတခြားဉာဏ်နဲ့ပိုင်းခြားပြစ်လိုက်တာနားလဲတယ်နော်အဲ့တော့ဉာဏ်နဲ့ပိုင်းခြားပြစ်လိုက်တဲ့ပုဂ္ဂိုလ်ကြတော့အတိဉာဏ်နဲ့မှရှင်းထွက်သွားတယ်။အိုးငါဆိုတာတကယ်ကိုမရှိပါလား။ဒီအတိဉာဏ်ကိုယ့်အကိုဖြစ်အောင်ကြိုးစားမှာနော်ယောဂီတို့။အဲ့တော့ဦးဇင်းတို့ပြောတဲ့အတိဉာဏ်မျိုးကိုဆို
ဒီလိုဆိုရင်တော့ခန္ဓာကိုမသိတဲ့အတွက်ကြောင့်ဒိဋ္ဌိတွေပဲဖြစ်လာမလဲဖြစ်ပေါ်လာမယ်ဟောဒိဋ္ဌိဖြစ်လာတဲ့အတွက်ကြောင့်ကိလေသာတရားတွေကိုဖိတ်ခေါ်နေတယ်မလားအဲ့တော့ကိလေသာတရားတွေဖိတ်ခေါ်နေတဲ့အတွက်ကြောင့်မကောင်းတဲ့တရားတွေစူးစမ်းဖြစ်တယ်မကောင်းတာတွေလုပ်ဖြစ်တယ်ဒါကြောင့်ဘဝဟာတက္ကရာဒိဋ္ဌိရှိနေသမျှကာလဘယ်လိုအနိဋ္ဌာယုံမှန်သမျှမိမိတို့ဖြစ်
ဒီလိုမျိုးတတ္တဝါတွေကိုမြင်ပြီးမြင်ပြိုးလိုက်မယ်မြင်ခဲ့ပြီးမယ်ဆိုလို့ရှိရင်ဘယ်လိုစဉ်းစားရမလဲဒီလိုမျိုးတတ္တဝါမျိုးငါတို့တွေလည်းဖြစ်ခဲ့ဘူးပြီးဆိုတာဝေကညာနဲ့စဉ်းစားပေးပါအေးဒါလေးနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ပေတဝိတုမှာလာတယ်ပေါ့နော်အဲ့တော့ပေတဝိတုဆိုတာဟာခௌတ္တရနိက္ခေမှာလာတယ်ပေါ့အဲ့ဒီမှာပေတဝိတုဆိုတာဟာလာခௌတ္တရနိက္ခေမှာလာတယ်ပ
ကလေးငါယောက်ဖွားမြင်ပြီးတော့မှာအဲ့ဒီကလေးငါယောက်ကိုသူကိုယ်တိုင်ပြန်စားရတယ်အဲ့တော့သူကဘယ်လိုအကျိုးတရားတွေခံစားနေရတယ်အဲ့တော့သူ့ရဲ့ဇလန်းလေးကသူ့ရဲ့ဇလန်းနာမည်ကဘာလဲဆိုရင်ပြင်စပုဒ္ဒဟလာခရကသူ့ရဲ့တဏ္ဍာမှာကလေးငါယောက်ဖွားမြင်ပြီးတော့မှာအဲ့ဒီကလေးငါယောက်ကိုသူကိုယ်တိုင်ပြန်စားရတယ်အဲ့ဒီပိဋ္ဌာမဘယ်လိုခံစားနေရတယ်လဲဆိုရင်နည်းနည်းအချိန်မှာဟလာက
ခုလုံးဟာအခိုးငွေ့တွေဖြိုင်ဖြိုင်ထနေတယ်
စင်စားကြည့်နော်စာလောင်မှုတိတ်တဲ့ဒံကိုခန်းစားပြီးတကလားသူရင်နှိုက်ဖြစ်တဲ့သားတွေကိုကုတ်ချိုးပြီးတော့စားပြပါရောစားပြပြင်စားပြညာတော်လေဘယ်တော့မှဝါသွားတယ်လို့မရှိဘူးစာလောင်မှုတိတ်တဲ့ဒံကတော့ခန်းနေရစမြဲပဲညာဘက်ရောက်တော့နောက်ထပ်ကလေးငါရောက်ဆက်ပြီးတော့မွေးပြန်ရောအဲ့တော့ကလေးငါရောက်ဆက်ပြီးတော့မွေးပြန်ပြီးတော့မှမွေးပြီးရင်ပူလာကြီးရဲ့လောင်လာကြီးရဲ့ခန္ဓာကိုယ်တွေကခုံးငွေတွေထ
ကိုယ်ဝင်ဖြတ်ချလိုက်တာကပါဏာတိပါဒသူများအတန်ကိုမလုပ်လိုက်တာသူကိုယ်သူယုံစီဖို့ရာအတွက်ဦးဇင်းတို့လှည့်စားလိုက်တာကမူတာဝါဒအဲ့ဒီကံနဲ့ကံကျွလွန်လိုက်တာ
Ero tu piulo kere chong kan chong me. Tu tere kajaro turu miu ye. Turu yuaye mani ma we pinji ma. Paita ma toa piyare, no? Ero paita ma piya piro nene ken alu ta nga yong mui pian yo. Ta nga yong mui piro sa la baji ye, bu la baji ye, laung la baji ye, so piro. Dokha li yin san yare, no? Eri tu mui re ta nga yago tu ku rin kou chou piro sa pian yo. Di dokha ji gu ba lo ni ya dele, yin san ni ya de. Shinpiyaru le tang wika yuja wa piya. Paita ma ka shao de, no? Ero paita ma ka shao piro ma. Peiwa ma peiwa mi do tu di tu ye yao jia ba. Eri yao jia gu tuan piro piyo pi ba. Tu di dokha di khan sa ni ya de bo li. Di dokha di khan di lukin po ya dwe. Tu dwe yizu piro ma. Sun ku do gomu piyo lo pi ba. Mati miya di gu shao lai de paita ma ka. Dekha di khan jia yin pong yi ni so da. Eri lu paita di miya de de, no? Ero de gara ma ri gara miya ji ma miya ma bo. Pong yi ni so da miya de de. Amya den la dao na li. Amya den la dao yin paita so da yibu ya mata. Yob bong taran a pi. Teke gu sepia siya gao ni. Jau siya gao ni. Anita yon ni ve. Da jang paita so da. Sabi jang ka punpia ta li. Chan da mu ma shi de bo gu li ve. Amya den doka ne yin sa ni ya de de no. Pa ne yin sa ni ya da. Ho de. Amya den doka li ne ve yin sa ni ya de. Eri baita riya amyu myu shi de hala para dadu ba zivida baita de hala kopi badika baita de neksa mahatani ka baita de kala kengsi ka adureka baita de baita le myu shi de yivu ha byo me so yin eri baita le myu zalo ha pula ba ji ye laung la ba ji ye khan sa ni ya da no ero u sein no lu re ye pa win chin ani twai ma shi de baita ri ga do de para dadu ba zivida baita lu kho de Eri baita ni karo luri juan jian sumpi kere na du la da dui du. Uzen du anye jiri bo no. Son long li di du. Kao biro sa jare sube. Tu miya bo mi biro ma. Adam webu piu ha de. Oh nao te baita do miu karo deke gu jau siya gong do abi. Am ye me bie san long bo te biro ma. Dokha wira na gu aji jie khan sa ni ya de. Di miu da mi ha le tu ye ma kong bu. Agudu ganyang tu gu rin balo ni abhi le, khansa ni abhi, chau siya yi ve no. Ta jang, chobo guri ching ching miro piyo de jare. Ma piyo jane, chobo guri ya ching piyo de ajin shi de. Paya suru baro le, toa malo ne su gong le me. Ok la, ching miro piyo da, ma kong mu no. Kong ye la, ma kong mu la wazi be da, ti rin sha. Ero go lo ke ne chau di ya su da, ko go rin piyan miro khansa ya de de. Ero di me ma le di di me ma la. Tu miya gu yung ji zi bu ya dwe. Siao bi ro jing lai da li. Nero jing lai do ma kong bu agudu gan tham yao do ro ju bi bi. Da jang ju bi le ka ja ro. Agudu gan su da ga. Ka ga di di yin san ya da no. Pyo lai do ga ro ba ma ma ho bu be. Di bo wa ma ku. La eri ju bi li kan za ya bi su yin no. Yin nin da bu kan za ya da de no. Da jang miya suwa biya ga agudu gan li gu ti nge de su bi ro ma. Te ma di lai ne. Hada zemi ka cha la de ye bau de di cha ba mya yin o ji o nge ba phet twa ma le phet twa me agudu kan le di dai me te nge de agudu kan le di blin awisi ngaye ko phet cha nai ne da chang agudu ko shaung sha ya ma bo a ro ma di amyo thami paita ma ga hla ma thi myet de ko shaung lai de a ro ma ma thi myet de ga tu aing ko twa di a chang ko pyo pya pyo pya ro ma swon anumodana pyu pe ya de no a ro swon anumodana pyu lai do tu ga ta ru kho nai ne Taru konai no ma, paita bhoaga chio biro ma, sa siya, tau siya, wu siya di piso ne, uzenu, yoga zo ne toa piya sha re de no. Dali ka le bhoa ma ta hui ka ya siya ma kaamu la. Diza lenga bhaagu di ka biora le soin, ekta misriya ve. Chau siya gao ne no. Ekta sura, nyu sura, misriya sura, wendo ra, puru se ma dimya di deiti shi ne ye, deiti ye leo nge da ka, ekta misriya ve. Taka ya dhiti shire bogu ha. Jibu bo ya khenye ne no. Am yema bie nyusu da de. Da mi da su de ti ma bo. Eng e de la ye mi ke nga lakko da li. Ok la. Lakko chen ko me miyasa pi cha yin pi cha me. Era bha da bo ri le. Eng da misriya da bo ri. Di da cha jwe jene ho da cha ma jwe jene mu. Di da mi cha jwe jene ho da mi cha ma jwe jene mu. Era bha pi da li. Eng da misriya da bo ri. Shini de ma la. Shita java de dhali de ga. Dhali de bian bhe tha po. Dhali go yin khan bhi ro sinye mu so da phipo la da be.
အဲ့တော့ဒိဋ္ဌိအရင်ခံပြီးတော့ဆင်းရဲမှုဖြစ်ပေါ်လာတာဒါကြောင့်မလို့ဒီဇလန်လေးကိုနားထောင်ပြီးတော့တံဝေကဖြစ်တဲ့စဉ်းစားပါဆင်ခြင်းပါစဉ်းစားဆင်ခြင်းပြီးတော့မှခန္ဓာမှာရှိနေတဲ့သဘောတဘာဝတွေကိုနားလည်အောင်ကြိုးစားပြီးတော့မှတက္ကာယဒိဋ္ဌိကိုကိုယ်စီကိုယ်စီဖယ်ရှားပြီးတော့မှကိုယ်စီကိုယ်စီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း